အားလုံးပဲမင်္ဂလာပါကျွန်တော်တို့ရဲ့ Movie Recap Channel လေးကနေပြန်လည်ကြိုဆိုလိုက်ပါတယ်ဒီနေ့မှာတော့ပရိသတ်တို့ကိုကဘာကျော်စာရေးဆရာကြီး Stephen Hawking ရဲ့ကလောင်ခွဲအမည် Richard Bachman အဖြစ်ရေးသားခဲ့ပြီးစာဖတ်ပရိသတ်တွေကိုနှစ်ပေါင်းများစွာဆွဲဆောင်နိုင်ခဲ့တဲ့ The Long Walk ဆိုတဲ့ဂန္ဓဝင်ဝတ္ထုတစ်ပုဒ်ကိုပြန်လည်အသက်သွင်းထားတဲ့တက်ထိတ်ရင်ပိုစကားကောင်းလေးတစ်ကားနဲ့တင်ဆက်ပေးသွားမှာပဲဖြစ်ပါတယ်ဒီတော့အစီအစဉ်လေးမစတင်ခင်မှာရုပ်ရှင်စကားကောင်းတွေစဉ်ဆက်မပြတ်ကြည့်ရှုလိုတဲ့ဆိုရင်တော့ကျွန်တော်တို့ရဲ့ channel လေးကိုလည်း like and subscribe ပြုလုပ်ပေးဖို့တောင်းဆိုရင်းအသင်းဖြစ်ပြီးဆိုရင်အခုပဲစလိုက်ကြရအောင်ပါဇလန်အစမှာပဲရေလို့ခေါ်တဲ့လူငယ်တယောက်ဟာအစိုးရရဲ့တရားဝင်အကြောင်းကြားစာတစ်စောင်ကိုလက်ခံရရှိခဲ့ပါတယ်။အဲ့ဒီစာထဲမှာ The Long Walk လို့လူသိများတဲ့သေမင်းတမန်ပြိုင်ပွဲကြီးမှာပါဝင်ဖို့ရွေးချယ်ခံရပြီးဖြစ်တဲ့အတွက်ဂုဏ်ပြုကြောင်းကိုဖော်ပြထားခဲ့ပါတယ်။ဒီပြိုင်ပွဲဟာတနိုင်ငံလုံးကပြည်သူအလုံးရင်ခုန်စိတ်လှုပ်ရှားစွာစောင့်ကြည့်နေတဲ့ဓာတ်ရိုက်ထုတ်လွှင့်မှုကြီးတစ်ခုဖြစ်ပြီးရလာမယ့်စုကြီးကတော့ငွေကြေးနာမည်ကျော်ကြားမှုနဲ့စီးစံဥစ္စာတွေတည်းမကနောက်ဆုံးရှင်သန်သူအတွက်အလိုရှိရာဆန္ဒတစ်ခုပါထပ်မံဖြည့်ဆည်းပေးမယ်လို့အာမခံထားပါတယ်။ဒါဟာမရှိစင်းရဲသားမိသားစုဘဝကနေရုံထွက်ဖို့အတွက်အကောင်းဆုံးအခွင့်အရေးလို့ဆိုရမှာဖြစ်ပါတယ်။လွန်ခဲ့တဲ့နှစ်အနည်းငယ်အကြာမှာဖြစ်ပွားခဲ့တဲ့စစ်ပွဲကြီးဟာတိုင်းပြည်ကိုလုံးဝပျက်စီးသွားစေခဲ့သလိုမြို့လဲပြိုကျပျက်စီးပြီးမိသားစုတွေဟာလည်းရှင်သန်ရပ်တည်ဖို့အတွက်ရုန်းကန်နေရတာဖြစ်ပါတယ်။ဒီတော့ The Long Walk ဆိုတဲ့အဲ့ဒီပြိုင်ပွဲဟာစင်းရဲမွဲတေမှုကနေလွတ်မြောက်ဖို့သူတို့အတွက်တစ်ခုတည်းသောမျှော်လင့်ချက်ဖြစ်သလိုနှစ်စဉ်နှစ်တိုင်းအရွယ်ရောက်ပြီးလူငယ်90ကိုသာရွေးချယ်ခေါ်ယူတာဖြစ်ပါတယ်။ရေလေသူ့ရဲ့အမေနဲ့အတူပြိုင်ပွဲစီကိုထွက်လာနေပြီးသူတို့နှစ်ယောက်ခရီးထွက်လာချိန်မှာကဘာကြီးရဲ့ဆိုးရွားတဲ့အခြေအနေကိုပိုပြီးတင်းတင်းရှားရှားမြင်တွေ့လာနေရပါတယ်။ရေရဲ့အမေဖြစ်သူကတားဖြစ်သူကိုဆုံးရှုံးရမှာစိတ်ပူနေပြီးနောက်တစ်ချိန်ပြန်စဉ်းစားဖို့ဖြောင်းဖျခဲ့ပေမဲ့လည်းရေကတော့မိသားစုအတွက်လုပ်ကိုလုပ်ရမယ်လို့ခေါင်းမာမာနဲ့ညှင်းဆန်နေခဲ့ပါတယ်။သူတို့လည်းတတ်မှတ်နေရာကိုရောက်သွားချိန်မှာတော့ရေနဲ့အမေကလည်းတားဖြစ်သူကိုတင်းတင်းကြပ်ကြပ်ဖတ်ထားပြီးတော့နှုတ်ဆက်နေခဲ့ပါတယ်။ရေကလည်းမကြခင်ပြန်လာခဲ့မယ်လို့မိခင်ဖြစ်သူကိုဂတိပေးခဲ့ပြီးပြိုင်ပွဲစီကိုဥတီထွက်ခွာလာခဲ့ပါတယ်။မကြခင်မှာပဲရေကနောက်ထပ်ပြိုင်ပွဲဝင်တဦးဖြစ်တဲ့ပီတာမတ်ဖိုက်နဲ့တွေ့ဆုံခဲ့ပါတယ်။သူတို့နှစ်ယောက်လည်းအချိန်ခဏလေးအတွင်းမှာပဲအတော်ခင်မင်သွားကြပြီးအခြားသောပြိုင်ပွဲဝင်တွေဖြစ်တဲ့ဟန်က်ဘေကာစတက်ပင်နဲ့အငယ်ဆုံးပြိုင်ပွဲဝင်ဖြစ်ကြတဲ့ကာလီတို့ကလည်းလာရောက်ပူးပေါင်းခဲ့ကြပါတယ်။တိတ်မကြခင်မှာပဲပြိုင်ပွဲရဲ့ကျိုးကင်သူလူတိုင်းကဘုံမူကြီးသမီဂျာလို့သိကြတဲ့ပုဂ္ဂိုလ်တဦးရောက်လာပါတော့တယ်။သူကပြိုင်ပွဲဝင်တွေရဲ့နာမည်ကိုတယောက်ပြီးတယောက်ခေါ်ရင်းနဲ့တထုလဲဇွဲကတ်တစ်ခုစီကိုပေးပြီးလူ90စလုံးစည်ရင်သွင်းပြီးတဲ့နောက်ဘုံမူကြီးကသူတို့ကိုမိကွန်းပြောဖို့စတင်လိုက်ပါတယ်။ဘုံမူကြီးကတိုင်းပြည်ကစစ်ပွဲကြီးကနေလုံးဝကိုပြတ်မထူထောင်နိုင်သေးကြောင်းမြို့ရွာတွေပျက်စီးစက်မှုလုပ်ငန်းတွေအားနည်းနေပြီးလူတွေဟာစိတ်မငြိမ်းချမ်းနိုင်ဖြစ်နေကြောင်းဒါပေမဲ့နှစ်စဉ်နှစ်တိုင်းဒီပြိုင်ပွဲကြီးဟာလူထုကိုစိတ်လှုပ်ရှားစေသလိုစိတ်ဓာတ်မြင့်တင်နိုင်ပြီးစီကံတကြဖြစ်စေခဲ့တယ်လို့ဆိုပါတယ်။သူရဲ့အဆိုအရတိုင်းပြည်ရဲ့အဓိကပြဿနာကစင်းရဲမွဲတေမှုမဟုတ်တော့ပဲပြင်းကြီးခြင်းသာဖြစ်နေပါတယ်။ဒါကြောင့်ပဲဒီပြိုင်ပွဲဟာစီကံနဲ့ခံနိုင်ရည်ရှိမှုကရှင်သန်မှုအတွက်အဓိကကျတယ်ဆိုတာကိုလူတိုင်းကိုသတိပေးဖို့ပေါ်ပေါက်လာရတာလို့ဆိုပါတယ်။မိကွန်းအပြီးမှာတော့သူဟာစီကံချက်တွေကိုအတိအကျရှင်းပြလာပြီးစီကံအရာပြိုင်ပွဲဝင်တိုင်းဟာအနည်းဆုံးတနင်္လာရီ3မိုင်နှုန်းနဲ့လမ်းလျှောက်ရမှာဖြစ်ပါတယ်။တကယ်လို့အချိန်လျော့သွားရင်တော့ပထမဆုံးသတိပေးချက်ရရှိမှာဖြစ်ပြီးဒုတိယအကြိမ်မှာလည်းနောက်ထပ်သတိပေးချက်တစ်ခုထပ်ပေးသွားမှာဖြစ်ပါတယ်။ဒါပေမဲ့တတိယအကြိမ်ဆိုရင်ပြဿနာကြီးကြီးမားမားဖြစ်လာတော့မယ်လို့ဆိုရမှာဖြစ်ပါတယ်။အကြောင်းရင်းကတော့နောက်တစ်ကြိမ်ဆိုရင်ပြိုင်ပွဲကအပြီးအပိုင်ဖယ်ရှားခံရမှာဖြစ်လို့ပါပဲ။ပန်းဝင်မဲ့အဆုံးသက်လိုင်းမရှိသလိုရနာစရာနေရာလည်းမရှိပဲရှင်သန်သူတဦးကသာအနိုင်ရရှိမှာဖြစ်ပါတယ်။စီကံချက်တွေရှင်းပြပြီးတာနဲ့ဘုံမူကြီးကသူ့ရဲ့ပစ္စတိုကိုမိုးပေါ်ထောင်ပစ်ရင်းနဲ့တစ်ချက်ပစ်ဖောက်လိုက်ပြီးတော့တင်မင်းတမန်မာရသွန်ပြိုင်ပွဲကြီးဟာလည်းတရားဝင်စတင်လာပြီးဖြစ်ပါတယ်။လူငယ်90ကလည်းရှေ့ကိုစတင်ချီတက်ကြပြီးလက်နက်ကင်စစ်သားတွေအပြည့်နဲ့ထရက်ကားတွေကလည်းနောက်ကနေလိုက်လာပါတယ်။ရေကရှေ့ကလူသူကင်းမဲ့တဲ့မြင်ကွင်းတွေဟာဘလောက်တောင်မှစိတ်ပြက်စရာကောင်းလဲလို့မှတ်ချက်ပေးလာခဲ့ပါတယ်။ဘာကိုဗစ်ဆိုတဲ့ပြိုင်ပွဲဝင်တဦးကတော့ဘုံမူကြီးကနောက်ပိုင်းရောက်မှသာလူအများစုကိုစုဝေးခွင့်ပြုတာဖြစ်ပြီးလမ်းတစ်လျှောက်နေထိုင်သူဒေသခံတွေကဘေကနေတာကြီးခွင့်ရတယ်လို့ပြောပြပါတယ်။ဒါပေမဲ့အင်္ဂါနေကြည့်ရှုသူတွေအတွက်တော့ပြိုင်ပွဲဝင်တွေရဲ့ခြေလမ်းတိုင်းကိုမှတ်တမ်းတင်နေတဲ့ကင်မရာတွေကနေရာတိုင်းမှာရှိနေပါတယ်။9မိုင်အမှတ်ကိုရောက်တဲ့အခါမှာတော့ပြိုင်ပွဲဝင်တွေလည်းစူကြီးအကြောင်းကိုစတင်ပြောဆိုလာကြပြီးဘေကာကတော့သူ့ရဲ့တစ်ခုတည်းသောမိုတီကပတ်စံပဲလို့ဝန်ခံလာပါတယ်။ရေကတော့စီးစံဥစ္စာကပဲတိုက်ပွဲဝင်ဖို့ထိုက်တန်တဲ့တစ်ခုတည်းသောအရာမဟုတ်ဘူးလို့ပြန်ပြောလာပါတယ်။တိတ်မကြခင်မှာပဲနောက်ထပ်ပြိုင်ပွဲဝင်တဦးဖြစ်တဲ့ Hackness ကမှတ်စုစာအုပ်ငယ်လေးတအုပ်ကိုကင်ပြီးပေါ်လာခဲ့ပြန်ပါတယ်။သူဟာလူတိုင်းရဲ့နာမည်နဲ့နံပါတ်ကိုအသေးအချာမှတ်သားနေပြီးဒီပြိုင်ပွဲကိုစာအုပ်တအုပ်ရေးသားဖို့ကြိုးစားနေတာလို့လည်းရှင်းပြခဲ့ပါတယ်။တကယ်လို့ဒီပြိုင်ပွဲမှာရှင်သန်ခဲ့ရင်သူဟာချမ်းသာပြီးနာမည်ကျော်ကြားလာလိမ့်မယ်လို့လည်းသူကဆိုပါသေးတယ်။ဒါပေမဲ့ပီတာကတော့မင်းသားအနိုင်ရရင်စာအုပ်မပါဘဲတောင်မှလူတိုင်းကမင်းကိုမှတ်မိနေမှာပဲလို့ထောက်ပြလိုက်ပါတယ်။အဲ့ဒီအချိန်မှာပဲအငယ်ဆုံးပြိုင်ပွဲဝင်ကာလီဟာစတင်ရိမ့်ရိုင်လာပြီးသူ့ရဲ့ခြေထောက်တွေကနာကျင်လွန်းတာကြောင့်မတက်တောင်မှတိချမရက်နိုင်တော့ပါဘူး။ရေကလည်းသူ့ကိုလက်မောင်းကနေလမ်းဆွဲပြီးလမ်းဆက်လျှောက်ဖို့အားပေးခဲ့တယ်လို့ပီတာကလည်းစကားတွေနဲ့အားပေးနေခဲ့ပေမဲ့ကာလီဟာနာကျင်မှုဒဏ်ကိုမခံနိုင်တော့ပဲလမ်းပေါ်မှာလဲကျသွားပါတော့တယ်။
သူ့ကိုသတိပေးချက်3ခုစတိုက်ပေးပြီးတဲ့နောက်မှာလည်းကာလီဟာပြန်မထနိုင်တော့တာကြောင့်စစ်သားတအုပ်ကသူ့ရဲ့အနားကိုရောက်လာပြီးတနက်နဲ့ရရဆက်ဆက်ပစ်ခတ်ရှင်းလင်းလိုက်ပါတယ်ဒီမြင်ကွင်းကရေးကိုအတော်လေးကိုတုံးလုံးခြောက်ချားသွားစေခဲ့တယ်လို့မတော်တဆအရှိန်လျော့သွားခဲ့တာကြောင့်စစ်သားတယောက်ကသူ့ကိုပါသတိပေးချက်ထုတ်လိုက်ပါတော့တယ်ဒါပေမဲ့နောက်ထပ်သတိပေးချက်တွေမလာခင်မှာပဲပီတာကရေးကိုချက်ချင်းရှိကိုဆွဲခေါ်သွားပြီးဗိုလ်မှူးကြီးကလည်းလဲကျသွားတဲ့ကောင်လေးအကြောင်းကိုကြော်ညာလိုက်ပါတယ်အဲ့ဒီနောက်ဗိုလ်မှူးကြီးကဒီလိုမျိုးတေဆုံးမှုတွေထပ်ဖြစ်လာအောင်မှာပဲဒါကြောင့်ရှေ့ဆက်လျှောက်ကြလို့အမိန့်ပေးလာခဲ့ပါတယ်18မိုင်အမှတ်ကိုရောက်လာတဲ့အခါမှာရေးကသူ့လည်းအတော်လေးကိုပင်ပန်းနေပြီးဘလောက်ကြာဆက်လျှောက်နိုင်မလဲဆိုတာမသေးကြဘူးလို့ဝန်ခံလာပါတယ်ပီတာကတော့အဆုံးသက်ကိုမတွေးနဲ့အခုလက်ရှိအချိန်ကိုပဲဆက်လျှောက်ဖို့အာရုံစိုက်ထားလို့အကြံပေးလာပါတယ်အချိန်ကြာလာတာနဲ့အမျှရေးပီတာဟန်နဲ့ဘေကာတို့လည်းပိုပြီးရင်းနှီးခင်မင်လာကြပါတယ်ဒါပေမဲ့အားလုံးအဆင်ပြေနေပြီလို့ထင်ရချိန်မှာပဲပြိုင်ပွဲဝင်နံပါတ်1ကအပူဒဏ်နဲ့ပင်ပန်းနွမ်းနယ်မှုဒဏ်ကိုမခံနိုင်တော့ပဲလမ်းပေါ်မှာတင်ပဲတက်ပြီးတော့ပြစ်လဲကျသွားခဲ့ပါတယ်အချို့လမ်းလျှောက်သူတွေကစိတ်ပူနေချိန်မှာဘာကိုဗစ်ကတော့ရီမောနေရင်းနဲ့လဲကျနေတဲ့ကောင်လေးကိုလှောင်ပြောင်နေခဲ့ပါတယ်စစ်သားတွေကသတိပေးချက်တွေပေးခဲ့ပေမဲ့ကောင်လေးဟာပြန်မထနိုင်တော့တာကြောင့်သူလည်းပြစ်ခတ်ဖယ်ရှားခံခဲ့လိုက်ရပါတယ်ဘာကိုဗစ်ကတော့ဒီတေဆုံးမှုကိုတောင်မှဝမ်းမြောက်ဝမ်းသာဂုဏ်ပြုရင်းဒါဟာငါတို့နိုင်ဖို့အခွင့်အရေးပိုများလာတာပဲလို့ဆိုလာပါတယ်25မိုင်အမှတ်ကိုရောက်တဲ့ချိန်မှာတော့ဘာကိုဗစ်ဟာ rank လို့ခေါ်တဲ့ကောင်လေးတစ်ယောက်စီကိုအာရုံရောက်သွားပါတယ်ပထမတော့ကောင်လေးနာမည်ကိုလှောင်ပြောင်နေပြီးနောက်တော့သူ့ရဲ့အမေကိုစော်ကားပြောဆိုလာပါတော့တယ်ရန်လည်းဆက်ပြီးတိမခံနိုင်တော့ပဲဒေါသအလျောက်တုံ့ပြန်လာပြီးဘာကိုဗစ်ကိုလက်ဝါးနဲ့လွှဲရိုက်လိုက်ပေမဲ့တစ်ဖက်ကရှောင်လိုက်တာကြောင့်သူလည်းမြေပြင်ပေါ်ကိုဆွဆွရွရွလဲကျသွားပါတယ်တခြားသူတွေလည်းအမြန်ပြန်ထဖို့အော်ဟစ်နေခဲ့ပေမဲ့ရန်လည်းအချိန်မီမထနိုင်တော့ပဲစစ်သားတွေရဲ့ပြစ်ခတ်ရှင်းလင်းမှုနဲ့ကြုံတွေ့သွားရပါတော့တယ်ဒီမြင်ကွင်းကြောင့်ရေးနဲ့ပီတာလည်းဒေါသထွက်သွားပြီးဘာကိုဗစ်ကိုလူသက်သမားလို့ဆွဆွဲခဲ့ပေမဲ့လည်းစိုက်ကိုပတ်လို့ဖြစ်နေတဲ့ဘာကိုဗစ်ကတော့ဒါဟာသူ့အမှားမဟုတ်တလို့ကောင်လေးကိုလက်နဲ့တောင်မထိဘူးလို့ခြေပလာခဲ့ပါတယ်နောက်ထပ်ပြိုင်ပွဲဝင်တဦးကလည်းအပေါ်သွားခြင်းစိတ်ထိမရတော့တာကြောင့်လမ်းကောင်းကောင်းဆက်မလျှောက်နိုင်တော့ပဲအရှင်ရော့သွားပြီးအားလုံးရှိမှပဲသူလည်းပြစ်ခတ်ရှင်းလင်းခံခဲ့ရပါတော့တယ်ဒီလိုနဲ့ညအချိန်ကိုရောက်လာခဲ့ပြီးလူငယ်တွေလည်းပင်မနွမ်းနယ်နေပေမဲ့စိတ်အားတင်းရင်းနဲ့ဆက်လျှောက်နေခဲ့ကြပါတယ်ရီလေပြိုင်ပွဲကနေစိတ်ပြန့်လွင့်တယ်လို့ဖြစ်လာခဲ့ပြီးသူ့အမေအကြောင်းကိုတောင်မှအိမ်မက်ထဲကိုထဲမှတ်နေခဲ့ပါတယ်ဒါပေမဲ့ပီတာကသူ့ကိုအချိန်မီလှုံ့နိုးနိုင်ခဲ့ပြီးပြိုင်ပွဲကိုသာအာရုံစိုက်ဖို့တတိပေးလိုက်ရပါတယ်ရီကလည်းသူ့အမေကိုအရန်တတိယကြောင်ပြောလာပြီးပီတာကလည်းမကြခင်ပြန်တွေ့ရမှာပါလို့နှစ်သိမ့်ပေးခဲ့ပါတယ်။နိုင်ပေါင်းများစွာကြာလာချိန်မှာတော့ရီလေသူကိုယ်တိုင်တောင်မှမတိလိုက်မိပဲအချိန်ရော့သွားခဲ့တာကြောင့်ဒုတိယအကြိမ်တတိပေးခံလိုက်ရပါတယ်။မကြခင်မှာပဲသူကအချိန်ထက်ရော့သွားပြန်ပြီးတတိယအကြိမ်တတိပေးခံလိုက်ရပြန်ပါတယ်။အခုအချိန်မှာတော့တတိပေးချက်3ချိန်ပြည့်သွားပြီဖြစ်တာကြောင့်ရီလေနောက်ထပ်3နာရီလုံးအမှားအယွင်းမရှိအောင်လို့ရှောက်ရတော့မှာဖြစ်ပါတယ်။ပီတာကသူ့ကိုကူညီဖို့ကြိုးစားပြီးအားပေးနေခဲ့ပေမဲ့ရီကတော့ဒေါသတကြီးနဲ့မင်းငါကိုဗီယူဆိုင်ချင်အောင်ဆောင်နေတာငါလဲကြတာကိုမင်းကတိတ်တဆိတ်လိုချင်နေတာပဲလို့ပီတာကိုဆွဆွဲပြောဆိုလာပါတော့တယ်။မကြခင်မှာပဲပြိုင်ပွဲဝင်တွေလည်းမတ်ဆောက်တဲ့တောင်ကုန်းတစ်ခုနဲ့ရင်ဆိုင်လာရပါတယ်။ဒီတောင်တက်ခရီးကပြိုင်ပွဲဝင်အများစုအတွက်တင်မင်းတမန်လိုဖြစ်စေခဲ့ပြီးအရှိန်အလွန်နှေးသွားတဲ့သူတွေကတော့ချက်ချင်းပဲအပြစ်ခတ်ခံရပါတော့တယ်။ရီလည်းသူ့ရဲ့ရှိသမျှခွန်အားအကုန်လုံးကိုထုတ်သုံးပြီးရှေ့ဆက်တက်ခဲ့ပေမဲ့လန်တဝက်မှာပဲအရှုံးပေးရဖို့နှီးပါဖြစ်လာခဲ့ပါတယ်။အဲ့ဒီအချိန်မှာပဲပီတာကလည်းသူ့ကိုဖေးမရင်းနဲ့လဲမကြအောင်လို့ကူထိန်ထားပေးပြီးမင်းမရရဘူးမင်းဆက်လျှောက်ရမယ်လို့အားပေးပြောဆိုလာခဲ့ပါတယ်ဒီလိုရကြောင့်ရီကလည်းအစောပိုင်းတုန်းကရိုင်းရိုင်းဆိုင်ဆိုင်ပြောဆိုမိခဲ့တဲ့အတွက်ပီတာကိုတောင်းပန်လိုက်ပါတယ်ပီတာကလည်းဘာမှမပူဖို့ပြောပြီးတော့သူ့ကိုအသက်မမှန်ရှူနိုင်အောင်လို့ကူညီပေးခဲ့ပါတယ်နောက်တနေ့ကိုရောက်ချိန်မှာတော့သူတို့ဟာ59မိုင်ကိုဖျက်ချော်ခဲ့ပြီးပြီဖြစ်ပါတယ်ရီလေအိုင်းတွေထပ်မံကုန်ခန်းလာတာကြောင့်အာယုံမပြတ်စေဖို့အတွက်စကားဆက်ပြောပေးနေဖို့ပီတာကိုတောင်းဆိုခဲ့ရပါတယ်အဲ့ဒီနောက်မှာတော့ရီဟာသူဟာပြိုင်ပွဲမှာရှင်တန်ယုံတင်မကပဲအဲ့ဒီထက်ပိုကြီးမားတဲ့ရည်ရွယ်ချက်တစ်ခုရှိနေတယ်လို့ဝန်ခံခဲ့ပါတယ်68မိုင်ရောက်ချိန်မှာတော့ဟန်ကလည်းမနေထိန်ထားရတဲ့အခြေအနေမှာရှိနေပါတယ်သူ့ခြေလမ်းတွေကအားနေပြီးတုံရင်နေသလိုပီတာကသူ့ကိုအားပေးဖို့ကြိုးစားပေမဲ့ဟန်ကတော့ဒေါသတကြီးနဲ့ဆဲဆူနေပြီးရှေ့ကိုအတော်လေးကြိုးစားဆက်ရှောင်နေရပါတယ်ဒါပေမဲ့ဟကနတ်ရဲ့အခြေအနေကပိုတော်မှအဆိုးရွားနေပါသေးတယ်သူ့ရဲ့ခြေချင်းဝက်ဟာလိန်သွားပြီးမြန်မြန်မသွားနိုင်တော့သလိုတတိပေးချက်တစ်ခုရသွားချိန်မှာရေကသူ့ကိုအားပေးဖို့ကြိုးစားပေမဲ့သူ့ခန္ဓာကိုယ်ကလုံးဝကိုမလိုက်နိုင်တော့ပါဘူးတတိပေးချက်တွေပြည့်သွားတာကြောင့်စစ်သားတွေရဲ့လက်ချက်နဲ့သူလည်းတေဆုံးသွားခဲ့ရပါတယ်ရေနဲ့ပီတာလည်းဒီတေဆုံးမှုကြောင့်ဝမ်းနည်းနေပေမဲ့ဘာကိုဗစ်ကတော့လှောင်ပြောင်နေပြီးသူတို့တငယ်ချင်းအတွက်အမတ်တရအနေနဲ့ကြပြဒါမှမဟုတ်တချင်းတစ်ပုတ်လောက်ရေးချဖို့အကြံဉာဏ်တော်မှပေးလိုက်ပြန်ပါတယ်ပီတာလည်းဒေါသမထိန်နိုင်တော့ပဲသူ့ကိုလူသက်သမားလို့ထပ်မံအော်ဟစ်ခဲ့တာကြောင့်အခြေအတင်စကားများကုန်ကြပါတယ်နောက်တော့ပြိုင်ပွဲဝင်အုပ်စုကမိုင်းတရာအထိကိုရောက်လာချိန်မှာတော့ဗိုလ်မှူးကြီးကသူတို့ကိုဒီလောက်ကြာကြာခံနိုင်ရည်ရှိတဲ့အတွက်ဂုဏ်ယူကြောင်းကိုပြောလာခဲ့ပါတယ်။ဒါပေမဲ့အဲ့ဒီအချိန်မှာပဲစိတ်ပြတ်အားငယ်နေတဲ့ကောင်လေးတစ်ယောက်ကပြိုင်ပွဲကလွတ်မြောက်ဖို့